ဒီနေ့ဆိုရင်နာကထူးဆန်းတာလေးပြောပြပါမယ်။ဒါတော့အခုညခဏပြောင်းလာပါဘောနော်။ဆိုရင်နာထူးဆန်းတာလေးပြောပါမယ်။ညမှာအရင်ဆုံးထူးဆန်းတာတော့ကိုပါလေ။သူကအရင်တော့ထူးမဆန်းအိတ်ကအပြာတွေ့တာ။သူဘယ်သွားလဲမသိဘူး။ဒီနားကြီးပဲသူအမြဲပတ်ပြီးတော့သွားနေတာပေါ့နော်။ဒီတော့ဟာဆိုရင်နောက်ပြောပြချင်နေဟာကားပေါ့နော်ဒီမှာသူတို့ဒီမှာဟာကဆိုရင်ညဘက်ကိုပြောင်းဟာညဘက်မရောက်သေးလို့ပေါ့နော်နားနေပေါ့ဒီမှာနောက်တစ်ခုကတော့ဒီမှာပေါ့နော်ဒီမှာနောက်တစ်ခုပြောင်းပြလိုက်မယ်โอเคဒါဆိုတော့မယ်နော်သူတွေတော့မရောက်သေးဘူးကြည့်ဒီမှာကျန်လည်းပြန်အထက်ကိုကြည့်လိုက်ဒီမှာကွာပြောချင်တာကဒီမှာဆိုလို့ရှိရင်သူတို့မင်္ဂလာဆောင်နေကြရနော်ဒီမှာအဲ့မှာလူဒီလာတာမထူးဆန်းโอเคဒီမှာသူမင်္ဂလာဆောင်နေဘာလို့သူကဓာယူကင်ထားရလဲပြီးတော့ဒီမှာကမ္မနီနဲ့စကားပြောမယ်အပလာပေါ့နော်ဒါမင်းကိုပြောနေမှာမဟုတ်ဘူးသူကကမ္မလေးစကားပြောပြမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်โอเคသူ့ကိုစကားပြောပြီးအဝတ်စားလဲပြလိုက်အဝတ်စားလဲမှတော့မဟုတ်ဘူးနော်ဒီမှာတွေ့လားသူ့အဝတ်စားလဲရနော်ဒါ main ကလေးဝတ်စားရမဟုတ်ဘူးတိလားဒီမှာလဲပြီးလိုက်တဲ့ဝတ်စားကိုကြည့်အမလဲပြီးလိုက်တဲ့ຢာကြီးဒါ main ကလေးဝတ်စားရမဟုတ်ဘူးလေဒါအတူရဟန်းဆောင်ပေါ့နော်သူက main ကလေးတူရဟန်းဆောင်ပါဒီမှာယောက်ျားကြီးတွေ့လားနော်ပြန်နောက်တစ်ခုပြပြချင်တာကနော်ဒီမှာပေါက်ကပွင့်နေချိန်မထွက်နိုင်လေနောက်တစ်ခုပြောချင်တာကပေါ့နော်ဒီမှာဆိုလို့ရှိရင်ဒီခါရှွန်းပေါ့နော်ခါရှွန်းသွားလိုက်မယ်ဒီမှာဆိုလို့ရှိရင်ကောင်းကင်မော်တက်လိုက်လို့ရှိရင်ဒါဘာကြီးလဲတော့မသိဘူးနော်ဂျိုးသားရင်ပြန်ကြီးလို့ဘာလို့အဲ့လိုအရာကြီးရတယ်မှာပေါ့နော်ရှောက်နေပြောချင်တာဒီမှာပေါ့နော်ရှောက်နေပေါ့ပြီးတော့နောက်တစ်ခုကခဲအိမ်ယူသွားလိုက်မယ်ဆိုဒီမှာကဒီအိမ်ကမီးတွေတော့ထွန်းထားတယ်ဆိုမှအင်ကြီးတွေကလည်းပြားနေရောသူပေးတဲ့အင်ကြီးတစ်ခါမှလည်းမတွေ့ဘူးပြီးတော့ဒီမှာအိမ်ထဲတွေကိုလည်းဝင်လို့မရဘူးပေါ့နော်ပြီးတော့နောက်တစ်ခုထူးဆန်းတာကကြတော့ပေါ့နော်နောက်တစ်ခုထူးဆန်းတာဒီကဒီမှာကျောင်းဝင်းထဲကိုသွားမယ်ကွာကူရင်းတော့တော့မြင်ရတယ်ပြီးပြီကွာမြင်ရတယ်အဲ့ဒါလေးလေးပဲငါတင်ရဒီမှာပေါ့နော်ဒါမင်းပြောသူတို့နောက်တစ်ခုထူးဆန်းတာကျောင်းရဲ့အပေါ်ထက်ကိုတောက်သွားလိုက်ပေါ့နော်ကျွန်မဒီမှာဆိုရင်ဒီခန်းထဲဝင်သွားလို့ရှိရင်ပေါ့နော်ဒီအယိုးကြောက်ကြီးရှိတယ်ဒီယိုးကြောက်ကြီးတစ်ခါကျအသက်တွေဝင်လာတတ်တယ်ပေါ့နော်ပြီးတော့ဒီယိုးချက်ကတော့အငင်းမဟုတ်ဘူးအသက်တွေဝင်လာတတ်တဲ့အယိုးကြောက်ဒီမိန်းမယူဒီခိုင်းထဲမှာမိန်းမကြီးတယောက်ကိုအကချီမယူတော့ခတ်ထားရနော်အဲ့လိုကျွန်မဝင်ပြပါမယ်ဒီထားတဲ့ဟာကိုကဦးစားပေးပြီးတော့ပတ်တာဒီ900ဘူးကြမယ်နော်ဒီမှာရေးထားတယ်စင်းရင်းတွေကိုရက်ရက်ထားရင်အတိုးကိုပေးလိုက်နော်တို့ပြီးစင်းရင်းတွေကိုလာနဲ့ထားရင်လာကုန်မှာကိုရလာနဲ့ထားမယ်ကိုကဟိုကျင်းနေတယ်30ထားမယ်တွေ့လားဒီမှာကို့ပြန်ချရမိမရလိုက်ပြီးတော့လေဒီအပေါက်ကနေရလဲထွက်လို့မရဘူးပေါ့နော်သူအပေါက်ဒီအကုန်ပိတ်ထားတဲ့သဘောမျိုးပေါ့နော်မိမရလိုက်ချပြီးတော့အဲ့ရအပေါ်မှာအဲ့ရဒါမှမဟုတ်တန်းထဲမှာလဲပေါ့နော်ဒီမှာအဲ့ဟိုဟာရှိပါတယ်အဲ့မှာအရိုးကြောက်တွေထိုင်ညာပေါ့နော်3လဆိုတွေ့ကြည့်တယ်လေမို့တော့ sorry
တလားဆိုတော့ရေပေါင်း30မြောက်ရေပေါင်း60ဆိုရင် ကဲနောက်တစ်ခုကတော့နောက်တစ်ခုပြောချင်တာကပေါ့နော်ဒီကောင်ကြီးရဲ့အပေါ်ဆုံးဒီရုံးရဲ့ဒီမှာပေါ့နော် နောက်တစ်ခုပြောတာရှိပါသေးတယ်သိန်း900ထားပြီးတော့ ဒီရုံးရဲ့ဒီက ပေါ့ရှိလို့ရဒါဆိုကျွန်တော်အဲရှုပ်ရှက်တယ်မသိဘူးမသိကြတော့ဘူးမပြောနေတယ်ည မငါထားကွာတရားထုတ်နေရတယ် တက်တယ်အမုံအကြည့်စင်းနေထားတာတော့ ကဲဒီမှာပေါ့နော်ကောင်ရဲ့ရုံးရဲ့အပေါ်တက်ကိုတက်သွားမယ်ပေါ့နော် မရတော့ဘူး တရားလို့ရတယ် အမလဲပြကြအဲ့လိုမျိုးရုံးရဲ့အပေါ်တက်သွားမယ်ခဏလေးပေါ့နော်ဒီမှာဖုန်းကနည်းနည်းလေးမှဖြစ်နေလို့ပေါ့နော် ဆိုရေပေါင်း60မဆိုသူ့ရဲ့ဒီကရုံးကန်တဲ့ကိုဝင်လို့ရမယ်ပေါ့နော်ရုံးခန်းထဲဝင်ပြီးရတယ်တော့ဒီမှာသူထိုင်နေပေါ့နော်ဒီဘက်မှာဆိုရင်သူထိုင်နေတယ်ဒီအနားကစာအုပ်စင်နဲ့ဝင်ကြည့်မယ်ကိုကဝင်ကြည့်မယ်ထင်လို့ဝင်ကြည့်မယ်ပေါ့နော် နည်းနည်းချဲကြည့်လိုက်ရ ကဲဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘာတွေ့ရမလဲဆိုတော့ဒီအနောက်ကိုဝင်တော့သူကအောက်ကြီးကိုပြန်ပြန်ကြာရပေါ့နော်ဘယ်လိုလဲဆိုတော့နင်ကြည့်လိုက်ပါဟုတ်လားအဲ့လိုမျိုးကြီးဖြစ်နေပါတယ်ဖျားစွန်သွားလို့လဲဆိုတော့လည်းမဟုတ်ပါဘူးဖျားစွန်သွားလို့ရှိရင်ဒီဘက်ပုတ်တက်ကြမှာပေါ့နော်ကဲနောက်တစ်ခုပြောချင်တာဒီမှာတွေ့လားတွေ့လိုက်လားအမှ तू ကဒီရုံးပေါ်ကနေလားဘယ်ကကောင်းငယ်မောကနေလဲခုံခုံချပြီးတော့ပြန်သွားတယ်ဟိုဘက်ကိုပြန်လမ်းလျှောက်တယ်ပြီးတော့ဒီဘက်ကနေပြီးတော့ပြန်ခုံတယ်ပြန်ပြီးတော့လမ်းလျှောက်တယ်ပေါ့နော် 9လအငွေဒါအဒီ6လအငွေ3လအငွေတည်းအဲ့တော့6လအငွေ3လအဲ့ဒီပတ်အဲ့ဒါဟုတ်တယ် ကဲဒီနေ့ကတော့ထူးဆန်းတာလေးကတော့ဒီလောက်ပါပဲနောက်နေ့ကျမှထပ်ပြီးတော့ပြောပြပေးပါမယ်ပေါ့နော် ဘော6ဆိုတော့2လပေါ့ ကျန်တာမကျန်တာတော့ကျမလည်းနည်းနည်းကြည့်လိုက်ပါဦးမယ်ဘိုင်ဘိုင် 10လောက်ထားလို့ရတယ်